Hi အားလုံးပဲမင်္ဂလာပါခင်ဗျာဒီညမှာတော့စစ်သေးသတင်းမဟုတ်ဘဲနေပါတော့ကျွန်တော် knowledge ပါเนาะအသိပညာလေးတစ်ခုပါเนาะဒီဗီဒီယိုနေမျိုးစဉ် share ပေးထားတဲ့ဟာလေးကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะအဲ့ဒါဘာလဲဆိုတော့ဒီဘာသာရေးနဲ့ပတ်သက်ပြီးတော့ဗောနောနိုင်ငံတော်ဘာသာဖြစ်တက်မှတ်ပြီးတော့တက်မှတ်လိုက်တဲ့အချိန်နဲ့စပြီးအတိုင်းပြထားဘယ်လိုမျိုးပြိုကွဲလာလဲဆိုတဲ့အကြောင်းလေးပြောထားတဲ့ဟာလေးဖြစ်ပါတယ်เนาะအာတော်လေးကောင်းပါတယ်ဘိုးကျောင်းဆိုင်ရဲ့အတွေးခေါ်အယူအဆတွေနဲ့အတူတူဘိုးကျောင်းဆိုင်အသက်ပေးပြီးတော့ဗောနောရက်တည်ခဲ့တဲ့ဒီဘာသာရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုဖြစ်ပါတယ်เนาะကျွန်တော်တွားပြီးမှအတူတူ reaction လုပ်ကြည့်လာအောင်เนาะခုန်ကြီးတွေလိုင်းတကားကားနဲ့ဝင်လင်းပြောရင်ကျွန်တော်တော်လိုင်းကြီးပြီးသွားပြီးတော့နောက်ဘယ်ဘာသာရေးဆိုင်ရာအဝန်ထမ်းမှဘယ်ဘာသာရေးဆိုင်ရာပုံကူမှနိုင်ငံရေးခန်းသားတွေပါဝင်ပါတာကျွန်တော်တို့မလို့ကြည့်ကဲကောင်းပါဖြစ်စေကြည့်ကိုပရဝဘာသာရေးဆိုင်ရာအဆောက်အဦလည်းမှာကိုဘာသာလိုက်တန်တူတူတိတိကိုကိုယုံကြည်သက်ဝင်လာတဲ့လူမိသူမဆိုစီယုံးမှာမှန်တယ်တရားတွေမိသားတက်လွန်နေဆိုရင်ပေါဝင်ဟိုဘာသာဝင်ဖြစ်ခွင့်ပြုတယ်သူကသူနတ်ပဲကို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 ဒီဘက်ဖြစ်ဖြစ်အဲဒီလိုပုံစံမျိုးနဲ့သူ့ဘာသာရေးဆိုင်ရာပြဝုံထဲမှာပဲဘာသာရေးဆိုင်ရာပုံကူကသူ့ဘာသာကိုယုံကြည်သက်ဝင်လာတဲ့အတင်းအဓမ္မဆွဲဆောင်စီးယုံစရာမလိုပဲရိုးရိုးသားသားယုံကြည်သက်ဝင်လာတဲ့ဘာသာကိုကိုယ်စီးကပ်ပြုစိတ်နှလုံးမြွနူးအောင်ယဉ်ကျေးအောင်ပင်သွင်းပုံသုံးမဖို့တွန်တင်ဖို့ပဲ့ပြင်ဖို့လမ်းပြဖို့သူကိုယ်တိုင်စံနမူနာပြနဲ့ဒီထိုင်ပြဖို့သူ့မှာဒါပဲတောင်းအောင်ရှိနိုင်ငံရေးဆိုင်ရာဘာအခမ်းအနားမှာဒီဘာသာရေးပုံကမှအပါစေခြင်းပါလို့လည်းမသိဘူးအဲ့တော့ကျွန်တော်တို့ပြည်ထင်းစစ်1948 48စပြီးတော့ပြည်ထင်းစစ်ဖြစ်ရခြင်းအကြောင်းရင်းနဲ့ပတ်သက်လို့ကျွန်တော်တမိုင်းစာအုပ်တွေတမိုင်းအကြောင်းအရာတွေကိုဒီစီတစောင်းလိုက်လံဖတ်ကြည့်တဲ့အခါမှာဘုကြောင့်ဆန်းမကြဆုံးခင်ဖြစ်ပေါ်ခဲ့တဲ့ကာလကနော်အကြောင်းတွေကို1950 1962မြန်မာနိုင်ငံရေးဆိုတဲ့စာအုပ်ထဲမှာရေးထားတဲ့အကြောင်းအရာလေးကိုကျွန်တော်ဖတ်ဆင်တင်ပြချင်တယ်။အဲ့ဒီမှာသူ့ရဲ့ခေါင်းစဉ်ကဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာဖြစ်ပြဋ္ဌာန်းခြင်းဆိုတဲ့အကြောင်းအရာနဲ့သူကရေးထားတာ။တချို့ပြည်သူတွေမဖတ်ဖြစ်သေးလို့ကျွန်တော်ကပူစားဖတ်ပြပါမယ်။ဖာစာပါလာဖတ်ဆင်စံချိန်နဲ့ပြည်သူလွတ်လပ်ရေးအဖွဲ့ချုပ်ပေါ့နော်။ဖာစာပါလာပဏာမပြင်ဆင်မှုမြေလာခံနဲ့နိုင်ငံတော်ဘာသာပြဋ္ဌာန်း1948မေလမှာမြန်မာနိုင်ငံရဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရေးဆွဲရေးအတွက်ဖာစာပါလာပနာမပြည်ဆိုင်မှုညီလာခံတရက်ကိုကျင်းပခဲ့ပါတယ်။1948မေဂျွန်ဇူလိုင်ဆော့ဗိုလ်ချုပ်ဆန်းမကြဆုံးခင်နှစ်လချင်းကမ္ဘာချက်ကာလကိုကျွန်တော်ပြန်တင်ပြတာဖြစ်ပါတယ်။ကျင်းပခဲ့ပါတယ်။အဲ့ဒီညီလာခံမှာဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာဖြစ်အတိမတ်ပြုရေးပြဿနာအဲ့ဒီညီလာခံကစတင်ခဲ့ပါလေ။ဆရာတော်တန်ဃာတော်တွေကအခုခါမှာတဲ့ဗုဒ္ဓဘာသာလူမျိုးများအဲ့ဒီမှာစပြီနော်။စတင်ပြီးတော့ကွဲလွဲတဲ့ပြဿနာစ။ဗုဒ္ဓဘာသာလူမျိုးဆိုတာမရှိခဲ့ဘူး။ဘာသာတရက်ကိုတပ်ဝင်ယုံကြည်သူနဲ့ဘာသာတရက်ကိုကြီးစံပြီးစိတ်ကြိုက်မှခံယူမယ်ဆိုတော့ယုံကြည်သူဆိုတော့ယူဆကိုပဲနာမည်နာမကိုပဲသုံးတင်တယ်။သို့တော့ကျွန်တော်တို့နိုင်ငံကဘယ်လောက်ထိဒီအယူအဆနာမည်စကလုံးကဆလွဲချော်ခဲ့တယ်လဲဆိုရင်1958 60လောက်ကရေးတဲ့စာအုပ်တွေမှာကဗုဒ္ဓဘာသာလူမျိုးများဆိုတဲ့အယူအဆဘယ်သူကဆလဲဆရာတော်တန်ဃာတော်များကဆလွဲပြီဆရာတော်တန်ဃာတော်များကအခုခါဗုဒ္ဓဘာသာလူမျိုးများလွတ်လွတ်လပ်လပ်အုပ်ချုပ်ရတော့မည်ဖြစ်သဖြင့်ဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာဖြစ်ကြီးညာရန်စာအုပ်များစာရွက်များကြာကြီးညာစာများတိုက်တွန်းစာများကိုတဲ့Jubilee Hall ဖာစာပါလာပနာမညီလာခံမှာဝေငှကြတယ်ဒီကိစ္စနဲ့ဆက်လင်းပြီးတော့ဖာစာပါလာပနာမညီလာခံမှာဘူကျောင်းဆန်းကတမိုင်းနေနော်သူ့ရဲ့သဘောထားကိုဟောက်ပါတိုင်းတင်ပြခဲ့ပါတယ်ဘူကျောင်းဆန်းသဘောထားတင်ပြခဲ့တော့ကျွန်တော်ပြန်လဲစင်ပွားပြောပြမှာဖြစ်ပါတယ်နော်အားလုံးလိုက်ပြီးတော့စဉ်းစားကြည့်ဖို့ပါအာဇာနည်နဲ့အမှတ်တရဖြစ်စီဖို့ပါဘူကျောင်းကပြောပါတယ်ဘူကျောင်းဆန်းခုမနဲ့ပဲတဲ့နိုင်ငံတော်ရဲ့ဘာသာဟာဗုဒ္ဓဘာသာဖြစ်စီရမယ်လို့ဆရာတွေလာကန်းနေဒါဟာခြေထိုးတာဘူကျောင်းကတပြက်သားသားမမကြိုးကြိုးစကားတန်နဲ့ပြောရရင်ဒါဟာခြေထိုးတာအဲ့ဒီအထဲမှာဝင်ကြီးမလုပ်ရတဲ့လူတွေနိုင်ငံရေးအာဏာမရတဲ့လူတွေဖုံးကြီးတွေကိုဗန်းပြပြီးလုတ်တဲ့အလုပ်တမတာဟာဗုဒ္ဓဘာသာဖြစ်ရမယ်လို့ဆိုရင်ပါတယ်ဒီလိုလုပ်လို့မရဘူးကျုပ်တီလင်းဘီရင်ဟောကျင်တယ်အဲ့ဒီလူတွေကတခုခုဖန်တီးကြလိမ့်မယ်ဘိုးကျော်ဆန်းပြောခဲ့တာ तू လုတ်ကြံခြင်းမခံရခင်နှစ်လလို့နော်ကျုပ်တီလင်းဘီဒင်ဟောခြင်း ਨੇ အဲ့ဒီလူတွေကအခုခုဖန်တီးကြလိမ့်မယ်အဲ့ဒါမှားတယ်မကောင်းဘူးကျွန်တော်စိတ်မှာ
တိပုဂ္ဂလယုံကြည်ယူဆထားတာကိုတော့အလျှော့မပေးနိုင်ဘူးအသက်နဲ့လဲပြီးတိုက်မယ်ဘုရားဆံပြောခဲ့တယ်သူ့ကိုလှုပ်ကြံတက်ဖြစ်ခြင်းမခံရခင်နှစ်လအတိအကျည်လို့ပါသူပြောခဲ့တဲ့စကားနော်ကျုပ်အသက်နဲ့လဲပြီးတိုက်မယ်ဒီလိုလုပ်ကြရင်နိုင်ငံဟာတော့နိုင်ငံဟာတော့ပြည်ရဲ့ရှေ့ခက်အသုံးလုံးနေဆိုရင်နိုင်ငံဟာဆိုရင်နော်မြန်မာနိုင်ငံဟာဆိုရင်လို့အဓိပ္ပာယ်ရှိပါဒီလိုလုပ်ရင်နိုင်ငံဟာတော့ကန်ဆိုးမိုးမောင်ကြပါကျုံတည်နော်မပေးနိုင်တာတော့မပေးဘူးအခုလို့ညင်ညွတ်ထားတဲ့အင်အားစုမျိုးဘယ်တော့မှများရဘူးလို့လေစွမ်းကုန်တိုက်အခုလို့ရထားညင်ညွတ်ထားတဲ့အင်အားစုဆိုတဲ့စကလုံးကိုကျွန်တော်ကအခု2023ခုနှစ်မှာတမိုင်းကိုပြန်လဲတူးဖော်ပြီးစင်ပွားရှင်းပြရရင်ဘူကြောင့်ဆန်းအဲ့ဒီသူလုံးကြံမခံရခင်နှစ်လလို့မှရထားတဲ့ညင်ညွတ်တဲ့အင်အားစုဆိုတာတိုင်းရင်းသားအားလုံးအချင်းကြားခင်ချင်းနောက်ဆုံးကရင်နီဒေတာကသောဖျာကြီးကလွတ်တာလေကိုစလေတွေကစတက်ရောက်ပြီးတော့ပင်လုံးကြီးနာကပင်လုံးသဘောတူညီချက်ကိုစနီးနာလိလာမနေ့နောက်ဘာဖြစ်လာမလဲဆိုတဲ့လာလာတွေကိုသုံးတက်နေတဲ့အခြေဘာဖြစ်ဖြစ်ဘူကြောင့်အောင်ဆန်းရဲ့ဟိုဘာသာရေးကိုလည်းအခြေမတည်ဘူးလူမျိုးရေးဆိုတဲ့ဗမာလူမျိုးကြီးဘာသာကိုလည်းအခြေမတည်ဘူးတိုင်းသားအလုံးရဲ့အကျိုးစီးပွားကိုသူကချီးကပ်ပြီးတော့လုံးဝလူတိုင်းယုံကြည်ရတော့တဲ့အမတန်ရှင်းလင်းတဲ့ယူသားဖြောင့်မတ်မှုပေါ့တိုင်းသားတွေကယုံကြည်တယ်ယုံကြည်တော့ကြောင့်ဘုရားအောင်ဆိုင်ရဲ့နောက်မှာစုစုစည်းစည်းညီညီညွတ်ညွတ်ရှိတိုင်းတိုင်းထဲမှာခရစ်ယာန်တွေလည်းပါမွတ်စလင်တွေလည်းပါတယ်ဘာသာပေါင်းစုံမိမိဘာသာကိုယ်ပွင့်နေပြီစီယူသားမှုကိုအခြေတည်ထားတဲ့ဘုရားအောင်ဆိုင်ပေါ်မှာယုံကြည်ထားလို့ခေါင်းဆောင်တယောက်ဖြစ်အတိမတ်ပြုထားလို့ဘုရားအောင်ဆိုင်ဟာသူ့ရထားတဲ့ညီညွတ်သောအင်အားစုကိုဘယ်တော့မှရဘူးလို့လေအဲ့ညီညွတ်သောအင်အားစုရထားပြီးတော့တိုင်းပြည်လွတ်လပ်ဖို့အတွက်ဥဆောင်ကြိုးပမ်းနေတဲ့ဘုရားအောင်ဆိုင်ကိုစောစောကပြောတဲ့ဘုရားဘာသာလူမျိုးများအုပ်ချုပ်တော့မှာမို့လို့နိုင်ငံတော်ဘာသာဖြင့်ပြဋ္ဌာန်းရမယ်ဆိုတဲ့ဝင်ကြီးနေရမရတဲ့နိုင်ငံရေးသမားအချို့ကအစွန်းရောက်တဲ့ဘုံကြီးတွေကိုဗန်းတီးပြီးတော့နိုင်ငံတော်ဘာသာပြဋ္ဌာန်းပေးဖို့ပဏာမညီလာခံဖွဲ့စည်းပုံအခြေခံဥပဒေမှာပါဝင်ပြဋ္ဌာန်းဖို့စတင်လှုပ်ဆော်လာတာကိုဘုကြောင့်ဆန်းကလက်မခံဘူးသူ့အသက်နဲ့ရင်းပြီးတော့ဘာသာတရက်ကနိုင်ငံရေးမှာဝင်ဆွတ်တာဘာသာတရက်ကလူမျိုးစုများတယ်ဆိုပြီးတော့နိုင်ငံတော်ဘာသာဖြင့်ကြီးညာပြီးတော့အခွင့်အရေးမျိုးယူတာသူလက်မခံခဲ့ဘူးလည်းမခံနိုင်ဘူးလို့လည်းပြက်ပြက်သားသားပြောတယ်။တခုခုဖန်တီးတော့မယ်လို့လည်း तू လုံးကြံမခံရင်နှစ်လလို့မပြောတယ်။ तू အဲ့တဲ့လဲပြီးတိုက်သွားမယ်လို့လည်းပြောတယ်တကယ်လည်းဒီလုံးကြံ။တက်ဆိုင်တာတိုက်ဆိုင်တာတွေကိုခံမှန်းပြီးကျွန်တော်သုံးသက်ကြည့်ပါရစေ။အဲ့တော့ဆက်ပြောပါရစေ။ဘုကြောင့်ဆန်းပြောတယ်အစွမ်းကုန်တိုက်မယ်။ဒီရနဲ့ဆိုင်ကြီးတူကဆက်ပြောတယ်။အဲ့ဒီညီလာခံမှာပဲတဲ့။ဘာသာရေးကိုင်းဆိုင်နဲ့ဟောဒီလိုဥပချူနော်ဒီအာတန်ဒီကိုတွေမှာပဲပါတယ်နော်။ဒီလိုဥပချိုလည်းပဲလှုပ်ကြံတက်ဖြတ်ခြင်းခံလိုက်ရတယ်သူဟာဘာသာရေးကိုင်းဆိုင်အဲဒီလိုဥပချိုကပြောတယ်တဲ့လွတ်လပ်ရေးရတဲ့အခါမှာဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာအဖြစ်ပြဋ္ဌာန်းဖို့တင့်ကြောင်းအစိုးတင်သွင်းပါတယ်ဒီအစိုးနဲ့ပတ်သက်ပြီးဆွေးနွေးကြတဲ့အခါမှာဘုကြောင့်ဆန်းကဥပချိုကိုအောက်ပါတိုင်းပြန်ခြေပပြောဆိုခဲ့ပါတယ်ဘုကြောင့်ဆန်းအထပ်ပြောပြန်တယ်ဘာသာရေးနိုင်ငံတော်ဘာသာဖြစ်တင်သွင်းဖို့ကြိုးစားလာတဲ့ဒီလိုဥပချိုဒီမှာဆရာတဲ့ကျွန်တော်တို့ကလူကြိုက်အောင်လုပ်နေတာပေါ့ဒီလိုမဟုတ်မဟုတ်ကိုထင်ရရွှေလျှောက်လုံနေကြမယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ဟာမကြမီဖြက်စီးပြိုကွဲပြီးတော့ကျွံတပေါက်ဖြစ်သွားမယ်ပဲကျွန်တော်တို့တိုင်းပြည်မှာအလောင်းဖျားလက်ထက်ကလေးကမွတ်စလင်တွေရှိတယ်ဘရင်ဂျီတွေရှိတယ်အစတုန်းကလေးကရှိလာတဲ့နတ်ကိုးကွယ်တဲ့တောင်တန်းသားတွေရှိအဲ့ဒီတောင်တန်းသားတွေဟာအင်္ဂလိပ်လက်အောက်တုန်းကအချို့ခရီးယန်တွေဖြစ်ပြီးတော့ရိုးဆွဲနေကြတာလည်းရှိတယ်သူတို့တွေဟာအားလုံးနိုင်ငံသားတွေပဲတိုင်းပြည်ကိုကျွန်းနှင်းကလွတ်အောင်တိုက်ထုတ်ကြတော့ကကျွန်တော်တို့ကြည့်မဟုတ်ဘူးသူတို့တွေပါပါတယ်ဆရာအခုကျွန်းနှင်းကလွတ်မယ်မကြံသေးဘူးသူတို့တွေပေါ်မှာအနိုင်ကျင့်ပြီးငါတို့အများစုရဲ့ဘာသာကိုနိုင်ငံတော်ဘာသာဖြစ်ရမည်လို့လှုပ်လိုက်ရင်ကျွန်တော်တို့ကခွေးလို့တော့တောက်သုံးမကြတဲ့အကောင်ကြီးဖြစ်သွားမှာပေါ့ဆရာတိုင်းပြည်ကိုတိုင်းပြည်ရေးလို့တွေးစမ်းပါဘာသာရေးတွေဘာညာတွေလှုပ်မနေစမ်းပါနဲ့ကျွန်တော်တို့ကတိုင်းပြည်တစ်ခုလုံးစီးလုံးကြဖို့လိုတယ်အခုချိန်မှာလူရှင်နာကပြည်တော်စုထဲမှာရှိနေကြတဲ့လူမျိုးအလုံးဘာသာအလုံးဘယ်တော့မှမပြူကွဲတဲ့ခွဲထွက်သွားမဲ့လူတွေပေါ်မလာစေဘဲနဲ့နိုင်ငံရေးစိတ်ကြအခုတည်းရှိအောင်တွင်းပြီးစီးလုံးမှုလိုတယ်နိုင်ငံတော်ဘာသာကိုဗုဒ္ဓဘာသာလုတ်ချင်ရင်နော်လုတ်ချင်ရင်နော်ဗုဒ္ဓဘာသာနိုင်ငံတော်လို့ဆရာဘာသာဆရာချင်းညာကျွန်တော်မပါဘူးဘုရားဆန်းပြက်ပြက်ရှင်းရှင်းဗုဒ္ဓဘာသာလို့နိုင်ငံတော်လို့ကျညာညင်သူ့ဆရာဒီဥပချူဆရာဘာသာဆရာကျညာကျွန်တော်မပါဘူးသူပြောသူတူတောင်သူမလုပ်ဘူးဒါလုပ်လို့ရှိရင်နိုင်ငံတော်မှာနောက်ဆက်တွဲပြည်တွင်းစစ်တွေဖြစ်လာနိုင်တယ်သူတို့တိုင်းကျုံပြင်ခဲ့နော်ပြည်ပွဲမှုတွေဖြစ်လာနိုင်တယ်စစ်တိုင်းတိုင်းမီတိုးတက်ဖို့အာဏာတွေအများကြီးဖြစ်လာနိုင်တယ်ဆိုတာကို
အမျိုးမြင့်အင်မတန်ကြီးတဲ့အသက်30ကျော်ပဲရှိသေးတယ်ဘိုးချုပ်ကမြင်မိမဲ့အသက်50 60ကျော်ရှိတဲ့ဆရာဒီလူဥပချိုးတို့ရှင်ယူဆွဲတွေဘာသာကြီးကိုလွန်မင်းယုံကြည်တဲ့ပုံကိုငါဘာသာကိုမြေတောင်မြောက်ဖို့အတွက်ငါတို့အာဏာရတာနဲ့ငါဘာသာကိုနိုင်ငံတော်ဘာသာဖြစ်ကြီးညာပေးလိုက်ရင်ငါဘာသာကိုမြေတောင်မြောက်ပေးလိုက်နိုင်မယ်လို့ထင်တဲ့ကျင်းမြောင်းသောအမြင်ရှိတဲ့ဆရာကိုပြက်ပြက်သားသားသူပြန်ပြောခဲ့ပြောခဲ့တဲ့အချိန်မှာသူလှုပ်ကြံခံရတယ်လှုပ်ကြံခံရတဲ့နောက်မှာနိုင်ငံတော်ဘာသာအတင်းကြီးညာအတင်းကြီးညာပြီးနောက်ပြည်တွင်းစစ်ဖြစ်ခဲ့တာဆရာနာရှင်ဆက်ဆက်ပဲအုပ်ချုပ်အခုချိန်ထိတိုင်းပြည်မငြိမ်းချမ်းခဲ့ဘူးဒါအဖြေကရှင်းတယ်ဘိုးကြောင့်ဆန်းကိုကျွန်တော်တို့ကချီးကျူးတယ်ဂုံပြုတ်တယ်လေးစားတယ်တံမိုးထားတယ်ဆိုတာသူ့ရဲ့အသက်30ပဲရှိပြီပဲအဲ့ဒီကာလအသက်30ကျော်ဘူး30ကျော်ပဲရှိမယ်လွန်စွာရှိရို့ကြိုတွေးနိုင်ဘာလို့ဘာလို့လဲဘာဖြစ်မယ်ဆိုတော့အမျိုးအမည်အရင်ကြည့်တော့ကိုကျွန်တော်တို့ကလေးစားချီးကျူးဂုံပြုတ်တာဖြစ်တယ်နော်အဲ့တော့ဘိုးကြောင့်ဆန်းကလည်းအပြည်အောင်စုကြီးစီးလုံးညီညွတ်မှုနဲ့ရှေ့ရီးကိုမျောတွေးပြီးတော့ဘုဒ္ဓဘာသာကိုနိုင်ငံတော်ဘာသာဖြစ်ပြဋ္ဌာန်းရေးဆိုတဲ့အဆိုကိုပြင်းပြင်းထန်ထန်ဆန့်ကျင်ခဲ့တယ်။ဘုကြောင့်ဆန်းဘာသာရေးနဲ့နိုင်ငံရေးကိုမရောထွေးစေလို့ဘာသာရေးနဲ့နိုင်ငံရေးကိုခွဲခြားထားမယ်ဆိုတဲ့ဆန္ဒရှိတယ်။1946ခုနှစ်ဇန်နဝါရီ20မှာကျင်းပတဲ့ပထမအကြိမ်ဖဆပလညီလာခံမှာလည်းဘုကြောင့်ဆန်းမိကွန်းပြောကြရမှာ။ဆက်ပြောတယ်။ကိုးကွယ်သည့်ဘာသာရေးမှာလူအသီးသီးတို့ဤတပ်ဝင်ယုံကြည်မှုဖြစ်တယ်။နိုင်ငံရေးကလူသီးသီးတို့ရဲ့ပေါင်းတင်ဆက်ဆံမှုသိပ္ပံအတ္တတည်းဖြစ်တယ်။သိပ္ပံအတ္တအနေအားဖြင့်နိုင်ငံရေးဟာလူသီးသီးတို့ရဲ့အခွင့်အရေးကိုစောင့်ရှောက်ရပါလိမ့်မယ်။အခွင့်အရေးများမှာလွတ်လပ်စွာဘာသာကိုးကွယ်နိုင်မှုလည်းပါဝင်တယ်။ဒီအခွင့်အရေးကိုပေးရမှာကျွန်ုပ်တို့ဟာနိုင်ငံရေးနဲ့ကိုးကွယ်ရာဘာသာရေးနှစ်ဌာနဆက်ကြားတွင်စီးတားရပါလိမ့်မယ်။ဘာကြောင့်လဲဆိုရင်နိုင်ငံရေးနဲ့ဘာသာရေးဟာသဘောမတူအမူကွဲပြားတခြားစီဖြစ်သောကြောင့်ဖြစ်တယ်။ဘာသာရေးနဲ့နိုင်ငံရေးကိုရောဆက်လိုက်ရင်ဘာသာရေးရဲ့သဘောတရားကိုစန့်ကျင်ရာရောက်ပြီ။ကဲအသက်30ကျော်ဘူဇော်အောင်ဆန်းရဲ့အမြင့်ဘယ်ဘာသာရေးခေါင်းဆောင်ဘယ်ဆရာတော်ကြီးတွေကဒီလောက်ပြက်ပြက်သားသားရှင်းရှင်းလင်းလင်းဟုတ်တော့ပြတတ်ဘူးလားကျွန်တော်တို့ကြုံမှုပါတယ်မကြုံဘူးများသောအဖြစ်နာမည်ကြီးတယ်ဆိုပေဆရာတော်ကြီးတွေကြီးလိုက်အာဏာရှိတဲ့သူတွေဘလူပလဲအာဏာရှိတဲ့သူတွေရှိရဆက်ကတ်တာဘယ်အထက်ကြီးကနေလက်ခံရယူအာဏာရှိတဲ့လူတွေလုံးဝများအမှန်လို့ပဲထောက်ခံခဲ့ကြပြီးတော့အခုပြောတယ်ဘာသာရေးနဲ့နိုင်ငံရေးရောဆက်လိုက်ရင်ဘာသာရေးရဲ့သဘောတရားကိုစန့်ကျင်ရာရောက်သွားတယ်ဆိုတဲ့အတွေးခေါ်ပြောခဲ့တာမကြုံဘူးပဲဘိုးကျောင်းဆန်းပြောခဲ့တဲ့ယူဆတွေဘုကျောင်းဆန်းဘာဒီကြုံမြင်ခဲ့တယ်လဲဆိုတော့ဘုကျောင်းအောင်ဆန်းဟာဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာဖြစ်ပြဋ္ဌာန်းလိုက်ခြင်းအပြင်တိုင်းရင်းသားအားလုံးပါဝင်တဲ့ပြည်အောင်စုနိုင်ငံတော်ရဲ့စီးလုံးညီညွတ်ရေးကိုထိခိုက်နိုင်လိမ့်မယ်နော်ထိခိုက်နိုင်လိမ့်မယ်သူတူပြီးတော့တိခဲ့တယ်ဒီပြဋ္ဌာန်းချက်သာဖြစ်ခဲ့ရင်လူအများစုရဲ့ကိုးကွယ်ယုံကြည်မှုကိုလူနဲ့ကိုးကွယ်ယုံကြည်မှုကလူနည်းစုတို့ပေါ်မှာသွားပြီးလွှမ်းမိုးသွားစေနိုင်ငံတော်ဘာသာပြဋ္ဌာန်းလိုက်ပြီဆိုမှတော့ဗျာအခွင့်တူအခါတူနော်ယကြီးယနေကြီးတမတာတွေဘာချက်ထူးခြားတဲ့အခွင့်အရေးတွေကိုတရားဝင်ပြဋ္ဌာန်းပြီးပေးရတော့ဘုဒ္ဓဘာသာအတွက်ကြံသောဘာသာဝင်တွေအများကြီးသူတို့တက်ကြတော့ဘာမှဥပဒေရဘာဝင်ထက်သက်တက်ချက်မှုလေးစားမရှိတော့အားနေတော့ဒါဥတိလို့သူကလွန်မိုးပွားလိမ့်မယ်လူနေစုတွေပေါ်မှာတဲ့ဒါကြောင့်မလို့လူနေစုတွေဖက်ကစန့်ကျင်မှုနဲ့ရင်ဆိုင်ရလိမ့်မယ်လို့ဘုကျောင်းဆန်းကယုံကြည်ခဲ့တယ်အဲဘုကျောင်းဆန်းအဲ့လိုအတိုက်ခံပြောဆိုတဲ့တကြောင်ဖာစာပါလာကပြုလုပ်တဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမှာကိုယ်ကိုယုံကြည်မှုနဲ့ပတ်သက်ပြီးတော့အောက်ပါပြဋ္ဌာန်းချက်ပါရှိခဲ့မှုပါလေ။ဒါဘိုးကျောင်းဆန်းရှင်းစဉ်ကဖာစာပါလာပြုလုပ်တဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမှာကိုယ်ကိုယုံကြည်မှုနဲ့ပတ်သက်လို့ပြဋ္ဌာန်းထားတဲ့အချက်ဖြစ်ပါလေ။ကိုယ်ကိုယ်သောဘာသာရေးကိစ္စများတွင်နိုင်ငံတော်သည်ဂျာနေအဖြစ်ပြုမူရမယ်။ဒါကျွန်တော်တို့လက်ခံဘိုးကျောင်းဆန်းကိုကြီးညိုလဲဆိုတော့ဒါပဲ။နိုင်ငံတော်ကဂျာနေပဲနေရမယ်။ဘုရားဘာသာမို့လို့လဲပါစာပြီးစရာမလိုလို့တခြားသောမွတ်စလင်အစ္စလာမ်မို့လို့ဆိုလဲနှိမ်ချစရာသောသောလူမျိုးပါရေးဘာသာရေးခွဲခြားเสียအသားရောင်ခွဲခြားเสียလုတ်เสียမလို့ဘူးလုတ်လဲလုတ်ခွင့်မပေးရဘူးလုတ်တော့သူညီလိုမဆိုထိညိပဲ့ပြန်အေးအေးယူနိုင်တဲ့စွမ်းဆောင်ရည်နိုင်ငံတော်မှာရှိရဟုတ်ကဲ့ဘီရိုလက်တက်လောက်ပါမယ်နော်အရန်ကောင်းပါနော် knowledge တွေလည်းအများကြီးရပါတယ်ဒီဘိုးကြောင့်ဆန်းတက်30နေပါနော်ဒီလောက်ထိစဉ်းစားညင်ညင်မှားတာလည်းကျွန်တော်တို့တွေ့ရတာပါနော်အဲ့တော့ဒီခုပြောတဲ့အခြေအနေတွေညီမဘီရဲ့အခုအခြေအနေတွေလည်းကြိုက်နေပါနော်အဲ့တော့ဒီဘာသာရေးမှာအကြီးအကဲတွေကအာနာရှင်နဲ့တော့ပေါက်တဲ့အခါမှာ
ဒီဘီသူလူလူတွေပေါ့နော်ဘာသာတူတဲ့လူတွေအကုန်ခံစားရပေါ့နော်အဲအဲ့တော့ဒီဘာသာရေးနဲ့ပတ်သက်ပြီးတော့အခု knowledge ဒီ problem ပြောပြပေးနေတယ်ဒီဘူကြီးရောင်ဒီမျိုးစင်ကိုလည်းထူကျေးဇူးတင်ပါနော်ဒီမှာလာကြည့်တဲ့သူတွေအားလုံးလည်းပေါ့နော်အသိပညာတစ်ခုခုတိုးပွားရရှိနိုင်မယ်လို့ယုံကြည်နေတယ်နော်ဗီဒီယိုလေးကဒီလောက်ပါပဲအစအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ